အားလုံးပဲမင်္ဂလာပါကျွန်တော်နာမည်စုံမထိုက်ပါမလေးစကားပြောအစီအစဉ်မှပြန်လည်ကြိုဆိုပါရစေမလေးစကားပြောအစီအစဉ် part 2အနေနဲ့ဒီကနေ့မလေးလိုမိသည့်အခြေခံကြတဲ့စကားလုံးလေးတွေကိုကျွန်တော်ရွေးချယ်အကောင်းဆုံးပြန်ပြပေးသွားမှာဖြစ်ပါတယ်မလေးလို is name မြန်မာလိုတနင်္နာမလေးလို is name မြန်မာလိုတနင်္နာမလေးလို salasa မြန်မာလိုအင်္ဂါမလေးလိုဆလာစာမြန်မာလိုအင်္ဂါမလေးလိုရာဘူးမြန်မာလိုဗုဒ္ဓဟုမလေးလိုရာဘူးမြန်မာလိုဗုဒ္ဓဟုမလေးလိုခါမေးစ်မြန်မာလိုဇာတာပရိမလေးလိုခါမေးစ်မြန်မာလိုဇာတာပရိမလေးလိုဂျူမာအတ်မြန်မာလိုတောက်ကြမလေးလိုဂျူမာအတ်မြန်မာလိုတောက်ကြမလေးလိုစပ်တူမြန်မာလိုစနေမလေးလိုစပ်တူမြန်မာလိုစနေမလေးလိုအာဟတ်မြန်မာလိုတနင်္ဂနွေမလေးလိုအာဟတ်မြန်မာလိုတနင်္ဂနွေမလေးလိုဟာရီမြန်မာလိုနေ့မလေးလိုဟာရီမြန်မာလိုနေ့မလေးလိုဘာဂီမြန်မာလိုမနပိုင်မလေးလိုဘာဂီမြန်မာလိုမနပိုင်မလေးလိုတန်ဃာဟာရီမြန်မာလိုနေ့လေပိုင်မလေးလိုတန်ဃာဟာရီမြန်မာလိုနေ့လေပိုင်မလေးလိုပတန်မြန်မာလိုညနေပိုင်မလေးလိုပတန်မြန်မာလိုညနေပိုင်မလေးလိုမာလမ်မြန်မာလိုညမလေးလိုမာလမ်မြန်မာလိုညမလေးလိုမင်ငူမြန်မာလိုယတတပမလေးလိုမင်ငူမြန်မာလိုယတတပမလေးလိုဘူလန်မြန်မာလိုလမလေးလိုဘူလန်မြန်မာလိုလမလေးလိုတာဟွန်မြန်မာလိုနှစ်မလေးလိုတာဟွန်မြန်မာလိုနှစ်ဟုတ်ပြီကျွန်တော်ဒီစကားလုံးလေးတွေဟာဆိုရင်ကျွန်တော် basic အခြေခံကြားတဲ့စကားလုံးတွေထဲမှာလည်းဒါမတိမဖြစ်သိရမယ့်စကားလုံးလေးတွေဖြစ်ပါတယ်။နောက်ပြီးတော့ဒီစကားလုံးလေးမှာဆိုရင်ကျွန်တော်တို့မင်ငူးမင်ငူးဆိုတာကကျွန်တော်တို့မလေးလိုစတုမင်ငူး၊ဒွားမင်ငူး၊တိကမင်ငူးဒါဆိုရင်ကျွန်တော်တို့တစ်ပတ်၊နှစ်ပတ်၊သုံးပတ်လို့ပြောတာလေ။ဆိုတော့ခုနှစ်ရက်ရက်တစ်ပတ်ကိုပြောခြင်းဖြစ်ပါတယ်။ဘူလန်းဆိုတာတော့မလေးလိုစတုဘူလန်း၊ဒွားဘူလန်း၊တိကဘူလန်းဒါဆိုရင်ကျွန်တော်တို့မြန်မာလိုရေးမယ်ဆိုရင်တလ2လ3လပေါ့နော်တကယ်လို့တာဟွန်းဆိုတဲ့စကားလုံးကြတော့စာတူတာဟွန်း၊ဒွာတာဟွန်း၊တိကတာဟွန်းဒါဆိုရင်ကျွန်တော်တို့မြန်မာလိုတနှစ်၊နှစ်နှစ်၊သုံးနှစ်အာဒီအဓိပ္ပာယ်တွေဖြစ်ပါတယ်အခုဒီစကားလုံးလေးရဆိုရင်လည်းကျွန်တော်တို့နေ့စဉ်နဲ့အမြဲတမ်းအသုံးပြုနေတဲ့စကားလုံးလေးဖြစ်တဲ့အတွက်ဒီအခြေခံကြားတဲ့စကားလုံးလေးတွေကိုလည်းအတိအောင်အရင်ဆုံးလေ့လာပြီးလေ့ကျင့်ကြဖို့ကျွန်တော်ဒီဗီဒီယိုလေးကနေတိုက်တွန်းနေပါတယ်